Grammar အားနည်းသူတွေအတွက်အလွယ်ဆုံးပုံစံနဲ့ social media အသုံးပြုခြင်းရဲ့ကောင်းကျိုးနဲ့ဆိုးကျိုးတွေကိုဘယ်လိုပြောအောင်လဲဆိုတာကိုဒီဗီဒီယိုလေးမှာမျှဝေပေးထားပါတယ်။အရင်ဆုံး topic လေးကိုကြည့်လိုက်ရအောင်။လူမှုကွန်ရက်အသုံးပြုခြင်းရဲ့ကောင်းကျိုးနဲ့ဆိုးကျိုးများလူမှုကွန်ရက်အသုံးပြုခြင်းဆိုတော့ using social media ကောင်းကျိုးက advantages ဆိုးကျိုးက disadvantages ဖြစ်မယ်။ဒီတော့ advantages and disadvantages of using social media ဆိုလို့ရှိရင်တော့လူမှုကွန်ရက်ရဲ့ကောင်းကျိုးနဲ့ဆိုးကျိုးများဆိုပြီးတော့ဖြစ်သွားပါလိမ့်မယ်။အရင်ဆုံးကောင်းကျိုးလေးတွေကြောင့်စပြီးတော့ပြောရအောင်။လူမှုကွန်ရက်မှာကောင်းကျိုးအများကြီးရှိပါတယ်။လူမှုကွန်ရက်ဆိုတော့ social media ရှိပါတယ်ဆိုတော့ social media has ဘာရှိတာလဲကောင်းကျိုးအများကြီးရှိတာ။ဒီတော့ many advantagesအားလုံးကိုတစ်ချောင်းနဲ့ပြန်ပေါင်းလိုက်တော့ social media has many advantages လူမှုကွန်ရက်ကကောင်းကျိုးအများကြီးရှိပါတယ်။ဒါဆိုရင်ဘာကောင်းကျိုးတွေရှိလဲဆိုတာတစ်ချက်ချင်းစီပြောကြည့်အောင်။ပထမဆုံးအနေနဲ့လူမှုကွန်ရက်ကငါတို့တငယ်ချင်းတွေနဲ့မိသားစုတွေအဆက်အသွယ်ရှိနေဖို့အကူအညီပေးတယ်။ဒီလိုပြောကြပါမယ်။ရှေ့မှာလူမှုကွန်ရက် social media အကြောင်းပြောခဲ့ပြီးဆိုတော့နောက်ပိုင်းစာကြောင်းတွေအတွက် social media ရဲ့ pronoun ကို it ဆိုပြီးတော့သုံးပါမယ်။ဒီတော့ social media ကငါတို့ကိုကူညီတယ်ဆိုရင် it helps us ဘာဖြစ်ဖို့ကူညီတာလဲအဆက်အသွယ်ရှိဖို့ဒါကြောင့် stay connected ဘယ်သူတွေနဲ့ဆက်သွယ်ရှိဖို့လဲ with friends and family တငယ်ချင်းတွေမိသားစုတွေနဲ့အားလုံးကိုတစ်ချောင်းနဲ့ပေါင်းလိုက်ရင်တော့ firstly it helps us stay connected with friends and family ပထမဆုံးအနေနဲ့ social media ကငါတို့ကိုတငယ်ချင်းတွေမိသားစုတွေနဲ့အဆက်အသွယ်ရှိဖို့ကူညီပေးတယ်ဆိုပြီးတော့ဖြစ်သွားပါလိမ့်မယ်။နောက်တစ်ချောင်းကိုတော့ social media ရဲ့ကောင်းကျိုးနောက်တစ်ခုအကြောင်းပြောကြည့်ရအောင်။ဒုတိယအနေနဲ့ငါတို့ရဲ့ဓာတ်ပုံတွေဗီဒီယိုတွေကိုအလွယ်တကူမျှဝေနိုင်တယ်ဆိုပြီးတော့ပြောကြမယ်။ဒုတိယအနေနဲ့ဆိုတော့ secondly ငါတို့မျှဝေနိုင်တယ်ဆိုတော့ we can share ဘာတွေကိုမျှဝေမလဲဓာတ်ပုံတွေဗီဒီယိုတွေကိုဆိုတော့ photos and videos ဘယ်လိုမျှဝေနိုင်လဲအလွယ်တကူမျှဝေနိုင်တယ်ဆိုတော့ easily ကိုနောက်ဆုံးမှာထည့်ပေးမယ်ဒီတော့အားလုံးကိုပေါင်းလိုက်မယ်ဆိုရင် secondly we can share photos and videos easily ဒုတိယအနေနဲ့ငါတို့ရဲ့ဓာတ်ပုံတွေဗီဒီယိုတွေကိုအလွယ်တကူဝေမျှနိုင်တယ်ထပ်ပြီးတော့ကောင်းကျိုးတစ်ခုကိုထပ်ပြောရမယ်ဆိုရင်တော့ additionally ကိုသုံးမယ်ဒီတစ်ခါမှာတော့လူသစ်တွေနဲ့တွေ့ရဖို့နီလန်းကောင်းတစ်ခုဖြစ်တယ်ဆိုပြီးတော့ပြောကြမယ်နီလန်းကောင်းတစ်ခုဖြစ်တယ်ဆိုတော့ it's a good way ဘာလို့ဖို့နီလန်းကောင်းလဲလူအသစ်တွေနဲ့တွေ့ဖို့ to meet new people ဒီတော့ဒါအပြင် social media ကလူသစ်တွေနဲ့တွေ့ဖို့နီလန်းကောင်းတစ်ခုဖြစ်တယ်လို့ပြောဖို့ဆို additionally it's a good way to meet new peopleနောက်တစ်ကြောင်းအနေနဲ့လူမှုကွန်ရက်ကပြောဖို့ကောင်းပြီးတော့အပန်းလဲပြည်စီတယ်ဆိုတာကိုပြောကြည့်ကြပါမယ်လူမှုကွန်ရက်ကဖြစ်တယ်ဆိုတော့ social media is ဘာဖြစ်တာလဲပြောဖို့ကောင်းပြီးတော့အပန်းပြည်စီတာဒီတော့ fun and entertaining လဲဆိုတဲ့အဓိပ္ပာယ်ပါအောင် also ကိုထည့်ပြီးတော့သုံးပါမယ်ဒီတော့အလုံးပေါင်းလိုက်မယ်ဆိုရင် social media is also fun and entertainingလူမှုကွန်ရက်ကပြောဖို့ကောင်းပြီးအပန်းလေးပြည်စီတယ်ဆိုပြီးတော့ဖြစ်သွားပါလိမ့်မယ်။နောက်ထပ်ကောင်းကျိုးအနေနဲ့ဆိုရင်လူမှုကွန်ရက်ကသတင်းတွေအချက်အလက်တွေရဲ့အရင်းမြစ်တစ်ခုဖြစ်နိုင်တယ်ဆိုပြီးတော့ပြောကြည့်အောင်။ထပ်ပြီးတော့ဆိုတာအတွက် moreover ဆိုတဲ့စကားလုံးကိုသုံးမယ်။အရင်းမြစ်ဖြစ်နိုင်တယ်ဆိုတော့ it can be a source ။ဘာရဲ့အရင်းမြစ်ဖြစ်နိုင်တာလဲ။သတင်းတွေအချက်အလက်တွေဆိုတော့ news and information ။ဒါဆိုရင်တော့ moreover it can be a source of news and information ထပ်ပြီးတော့လူမှုကွန်ရက်ကသတင်းနဲ့အချက်အလက်တွေရဲ့အရင်းမြစ်တစ်ခုလည်းဖြစ်နိုင်တယ်။ကောင်းကျိုးတွေရဲ့နောက်ဆုံးတစ်ချက်အနေနဲ့ဒါအပြင်လူမှုကွန်ရက်က free အသုံးပြုနိုင်တယ်ဆိုပြီးတော့ပြောမယ်။ဒါအပြင်ကို furthermore အသုံးပြုနိုင်တယ်ဆိုတော့ to use ဘယ်လိုအသုံးပြုနိုင်တာလဲ free အသုံးပြုနိုင်တာ it's free to use ဒီတော့ furthermore it's free to use ဒီအပြင်လူမှုကွန်ရက်ကို free အသုံးပြုလို့ရပါသေးတယ်။ကောင်းကျိုးတွေပြောပြီးပြီဆိုတော့ social လေးတွေပြောကြည့်အောင်။ပထမဆုံးဘလို့ပဲဖြစ်ဖြစ် social တွေလည်းရှိနိုင်ပါသေးတယ်ဆိုရင်ဘလို့ပဲဖြစ်ဖြစ် however ရှိတယ်ဆိုတော့ there are ဘာတွေရှိတာလဲ social တွေ
disadvantages လဲဆိုတဲ့အဓိပ္ပာယ်အတွက် to ကိုအသုံးပြုကြည့်မယ်ဒီတော့ however there are disadvantages too ဘလို့ပဲဖြစ်ဖြစ်ဆိုးကျိုးတွေလည်းရှိပါသေးတယ်အပေါ်ကလိုပဲဆိုးကျိုးတွေကိုတစ်ချက်ချင်းစီပြောကြည့်အောင်ပထမဆုံးအနေနဲ့လူမှုကွန်ရက်တွေကဆွဲလန်းစေနိုင်တယ်ဆိုတာကိုပြောမယ်ပထမဆုံးအနေနဲ့ firstly သူကဖြစ်နိုင်တယ်ဆိုတော့ it can be ဘာဖြစ်နိုင်တာလဲ addictive ဆွဲလန်းစေနိုင်တာဒီတော့ firstly it can be addictive ပထမဆုံးအနေနဲ့လူမှုကွန်ရက်တွေကဆွဲလန်းစေနိုင်တယ်နောက်တစ်ကြောင်းကိုတော့ဒုတိယအချက်အနေနဲ့လူမှုကွန်ရက်ကကိုယ်ရေးကိုယ်ရာပြဿနာတွေကိုဥတည်နိုင်စေတယ်လို့ရေးမယ်ဒုတိယအချက်အနေနဲ့ဆိုတော့ secondly လူမှုကွန်ရက်ကဥတည်စေနိုင်တယ်ကို it can lead to ဘာကိုဥတည်စေနိုင်တာလဲကိုယ်ရေးကိုယ်ရာပြဿနာတွေကိုဆိုတော့ privacy problems ဒါဆိုရင်တော့ secondly it can lead to privacy problems ဒုတိယအနေနဲ့လူမှုကွန်ရက်ကကိုယ်ရေးကိုယ်ရာပြဿနာတွေစီကိုဥတည်စေနိုင်တယ်ဆိုပြီးဖြစ်သွားပါလိမ့်မယ်ထပ်ပြီးတော့တချို့လူတွေက social media ကို online ပေါ်ကတစ်ဆင့်အနိုင်ကျင့်ဖို့အသုံးပြုကြတယ်ဆိုပြီးပြောကြမယ်ထပ်ပြီးတော့ဆိုတော့ additionally တချို့လူတွေကသုံးနေဆိုတော့ some people use it ဘာအတွက်သုံးတာလဲ online ပေါ်ကနေအနိုင်ကျင့်မှုအတွက်ဒီတော့ for cyberbullying additionally some people use it for cyberbullying ထပ်ပြီးတော့တချို့လူတွေကလူမှုကွန်ရက်ကို online ပေါ်ကတစ်ဆင့်အနိုင်ကျင့်မှုအတွက်အသုံးပြုကြတယ်နောက်တစ်ကြောင်းကိုတော့လူမှုကွန်ရက်ကအချိန်အများကြီးကုန်စေတယ်ဆိုပြီးပြောကြမယ်ဆိုချိုအများကြီးတွေကိုပြောတဲ့အခါစာကြောင်းတစ်ခုနဲ့တစ်ခုကြားကစကားဆက်အနေနဲ့ moreover ကိုသုံးမယ်ပြီးရင်လူမှုကွန်ရက်ကအချိန်အများကြီးကုန်စေတယ်လို့ပြောချင်တာဆိုတော့အဲ့ဒါကဖြစ်နိုင်တယ် it can ဘာဖြစ်နိုင်တာလဲ waste ဖြုံးနှိမှုဖြစ်နိုင်တာဘာတွေကိုဖြုံးနှိတာလဲ a lot of time အချိန်အများကြီးဒီစာကြောင်းကိုတေချာပြန်ရေးလိုက်မယ်ဆိုရင်တော့ moreover it can waste a lot of time လူမှုကွန်ရက်ကအချိန်အများကြီးကုန်စေတယ်နောက်တစ်ကြောင်းကိုတော့ထပ်ပြီးတော့လူမှုကွန်ရက်ပေါ်ကအရာအလုံးကမမှန်ဘူးလို့ပြောမယ်ထပ်ပြီးတော့ဆိုတော့ furthermore အရာအလုံးကမမှန်ဘူးဆိုတော့ not everything is true ဘယ်အရာတွေကမမှန်တာလဲလူမှုကွန်ရက်ပေါ်ကဆိုတော့ on social media ဒီတော့ furthermore not everything on social media is true ထပ်ပြီးတော့လူမှုကွန်ရက်ပေါ်ကအရာအလုံးကမမှန်ဘူးဆိုပြီးဖြစ်သွားမယ်နောက်ဆုံးစာကြောင်းကိုတော့အဆုံးသတ်အနေနဲ့လူမှုကွန်ရက်ကကောင်းတာရောဆိုးတာရောရှိပါတယ်ဆိုပြီးပြောကြမယ်နောက်ဆုံးအနေနဲ့ပြောမယ်ဆိုရင် in conclusion ကိုအသုံးပြုနိုင်တယ်လူမှုကွန်ရက်မှာရှိရဆိုတော့ social media has ဘာရှိတာလဲကောင်းတာရောဆိုးတာရော both good sides and bad sides အားလုံးကိုပေါင်းလိုက်မယ်ဆိုရင် in conclusion social media has both good and bad sides ဆုံးသက်အနေနဲ့တော့လူမှုကွန်ရက်ကကောင်းတာရောဆိုးတာရောရှိပါမယ်ဆိုပြီးဖြစ်သွားပါလိမ့်မယ်တကယ်လို့တငယ်ချင်းအနေနဲ့အင်္ဂလိပ်စာလေ့လာဖို့အတွက်အချိန်တိကျဘယ်လောက်ပေးရမလဲဆိုတာကိုသိချင်နေဆိုရင်တော့အခုပြထားတဲ့ဗီဒီယိုလေးကိုဝင်ပြီးတော့လေ့လာစီချင်ပါတယ်ဒီဗီဒီယိုလေးထဲမှာတခြားအသေးစိတ်ရှင်းပြပေးထားပါတယ်ဒီနေ့ရဲ့ဗီဒီယိုလေးတော့ဒီလောက်ပါပဲ See you all again in the next video. Bye bye everyone.